ไม่มาซื้อพยาธิลาดองซ่า
ပါတော့တဲ့ပါတော့တဲ့ဟဲအဲ့လိုအားကိုရတော့ဒီမှာရောက်နေရတယ်ရပြီလေကျမတို့ရပြီလေအားနေတူပြလိုက်ပြလိုက်ငါတို့နောက်ဆုံးတော့တောင်းစားနိုင်ခဲ့ပြီဟာလေရလို့ရိုက်ပါလေရလို့ရိုက်ပါလေဟာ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 လေရလို့ရိုက်ပါလ